Halo, Mim, kenapa? Neng lawa? Jadi ngang juga. Hau. Imbak li, jam si lah, dia apa? Belum tujuh tu yang. Jono merah le, imbak. Aku mah asal bersih badi. Jom ibarat ni ngang juga. Jadi ngang lo, jono polong biangkan ini. Biangkan ini lo, jono aku wah yang gue nyata kak saju cobi pun. Hau, ini dua jono ni neng, ni aku mandap aje. Jono ye wah pertama sih lah, asal pun aku. เช้าสายเราเช้ากลางวันเป็นลูกเลี้ยงสาวตัวชั่วคราวเลยอันนี้เราบอกว่าเช้ากลางวันนะจ้าจันทร์กูไปบีแล้วมาจันทร์เช้าวันตัวลีสิบปีนี่ตัวลีเปลี่ยนกลางวันอีกวันเนาะไอ้ชิมาจันทร์เช้ากูก็เลยไปดูมันกันนั่นดิจันทร์เอาไปดูแล้วไปไล่บีอ่ะที่นั่นไล่กระซาร์เลยกระซาร์ชิมาคู่กูหุ่นยิ้มชินเลยพี่แอมบีอ่ะไอ้ด้วยงานเช้าตัวชินีกลางวันอีกเว้ยบ่งานเปลี่ยนกระซาร์เลยเนาะไม่สุขกันว่าจันทร์กูหุ่นยิ้มชินเลยพี่ตัวเลยพี่ตัวไ
တော့ပို့ပြီးညွှန်ညင်းမှုရှိလာတဲ့သဘောမျိုးပါဟုတ်ပို့အဆင်ပြေသွားတယ်ပေါ့ကျွန်တော်တို့ဟုတ်ဟုတ်စာချုပ်အကြောင်းလေးလည်းပြောပြလိုက်ရတာလေပေါ့ဟုတ်အော်စာချုပ်ကကျွန်တော်တို့အခုယာတိကုန်အထိပဲကျွန်တော်တို့ရှစ်လပဲရှုပ်တာတာဟုတ်ဟုတ်12လပိုင်းအထိပေါ့ဟုတ်ကဲ့ပွဲတွေရောကစားမယ့်ပွဲတွေဘယ်လိုလုပ်ရှိနေလဲကစားမယ့်ပွဲကတော့ကျွန်တော်တို့အဲဒီလ25ရက်နေ့စကားသားမယ်ဟုတ်ဟုတ်ဟွာကျွန်တော်ပွဲတွေကတော့ဒီလ25ရက်နေ့စမယ်ကျွန်တော်တို့ခုလောဆယ်ကိုကျွန်တော်ပြည်တွင်းပွဲပဲစပြီးတော့ကစားမှာပေါ့နော်ကျွန်တော်ပြီးပါပွဲကတော့ကျွန်တော်ခုလောဆယ်တော့မရှိသေးပါဘူးဟုတ်အဲ့တော့ခန္ဓာချက်ဆိုဘယ်လိုပြောလို့ရလဲချောက်ပြကောင်းဝိုင်းဒါအိမ်မက်ရဲ့ခြေလဲအစခန္ဓာချက်ကတော့ကျွန်တော်တကယ်အတိုင်းထက်လုံပါပဲပြောပြလို့တော့မတတ်ဘူးနော်ဟုတ်ကျွန်တော်အရင်2017တုန်းကကျွန်တော်ပြန်ကောင်းလာပြီဆိုရောကံနဲ့ခံစားချက်နဲ့အခုခံစားချက်နဲ့ကတော်တော်ကွဲကွဲပြားသွားတယ်ကျွန်တော်အဲတုန်းကဆိုရင်6လောက်ကကိုယ်စိတ်ထဲမှာဟိုအဆင်မပြေဘူးလို့ပုံစံမျိုးကအမြဲခံစားနေရစိတ်ထဲမှာလာပြီးတော့အခုကျတော့ကျွန်တော်6လောက်နိုင်လို့တော့မကိုယ့်ကိုမထင်တော့ဘူးကျွန်တော်ကပုံမှန်တိုင်းပုံမှန်လူပဲအဲဒီခါလေးကျမှသာကိုယ်ဒီခါလေးဟိုသူများကိုဝင်လိုက်တာကြမ်းသွားတယ်ပါတယ်ဆိုဟာငါ6လောက်ကဟို operation လုပ်တာပဲငါဒီလိုမျိုးအရန်ကစားလို့မရဘူးအဲ့လိုမျိုးစိတ်မျိုးပြန်ဖြစ်တယ်ဒီခါလေးကျမှအခုကကျွန်တော်အခုကအကောင့်လူအကောင့်တိုင်းလူမျိုးပုံစံမျိုးကျွန်တော်ပြန်ရနေကျွန်တော်စိတ်ထဲမှာရောခြေတော့အသွားလာမှာပေါ့နော်ကျွန်တော်အနေနဲ့တော်တော်ပျော်ရွှင်မိပါတယ်အဲပြီးတော့ကျွန်တော်အဖေဖြစ်စီခြင်းနဲ့ဒီဘလုံးသမားပေါ့နော်အဲတဖန်ပြန်ကံကုန်ရတဲ့အတွက်ကျွန်တော်အနေနဲ့တော်တော်ပဲဝမ်းသာပါတယ်ဟုတ်ကဲ့ပါဒါပြီးတော့မမေနဲ့ဖေဖေလည်းသူတို့ဟုတ်ဖြစ်တော့ရတယ်သူစိတ်ထန်ရရရခဲ့တဲ့ခိုက်တဲ့ရှိတယ်။ကိုယ်လည်းအဲ့လိုခိုက်တဲ့လူကိုကြုံမရတယ်ဆိုတော့လေနော်။ဒါရောသူပြန်ပြီးစိုးရိမ်နေဆိုတာမျိုးလေးတွေပြောရလေးရှိသေးလား။အဲကျွန်တော်ကဖုံးပြောရင်အမင်းနဲ့ပဲပြောရမှာလေ။အဖေနဲ့ကသူပြောပြဘူးပေါ့။အဲအဖေအနေနဲ့တော့သူကတော့ဘောလုံးကစားသေးခြင်းနဲ့အဲသူကယောက်ျားလေးဆိုတော့စိတ်တက်မာတယ်လေ။ကျွန်တော်ပြန်ဖြစ်လဲသူ့အနေနဲ့အဲ့လိုပြဿနာတော့မရှိနိုင်ပါဘူး။ကျွန်တော်မိကတော့မြဲစိတ်ဘူးလေ။အခုဆိုလဲအဲနာယုံနေနာနေပြီလေအမေကတော့အဲငါသားဘာဖြစ်ပြန်ပြီလဲအဲ့လိုပေါ့နော်အမေကတော့နည်းနည်းအဖိတက်ပုံပြီးစိတ်ပူတာပေါ့ဟုတ်ကိုယ်တိုင်ကတော့ဒါကစားကိုယ်နဲ့ဝင်ဖို့စဉ်းစားမစိတ်အာကျွန်တော်အနေနဲ့တရားခိုင်တော့ ready ပဲကျွန်တော်ချမှာပဲအဲ့တော့တချို့ပြိတ္တတွေပြောရလေးရှိရပေါ့နော်ဘာလို့တမှုနားနေတဲ့အချိန်လေးတွေမှာတက်လက်မှုလေးတွေနဲ့ဒီပညာလုပ်ငန်းပတ်လေးလည်းရောက်ဖြစ်သွားတယ်ဆိုတော့ဒီပေါ်ဘလူးမျိုးလေးစောင့်ချက်ထားတယ်အဲကျွန်တော်အနေနဲ့အော်ဒီဇိုင်းမမလှုပ်လှုပ်ရှင်တာကတော့ဘောလုံးပဲပေါ့နော်ဒါမှမဟုတ်လည်းကျွန်တော်ရဲ့ different line ဝင်ငွေအဲကျွန်တော်ကလန်းလာဆိုတော့ကျွန်တော်အနေနဲ့ဟိုကလှုပ်ဖြစ်မှာပါလှုပ်ဖြစ်ပါတယ်ပေါ့နော်ကျွန်တော်အားရရှင်နေမှာလူပညာလှုပ်တော့လှုပ်သွားမှာပါဟုတ်ဥစားပြရတော့ကိုယ့်ရဲ့ဘောလုံးပဲဥစားပြပါဟုတ်အဓိကဥစားပြရတော့ဘောလုံးပါပဲဟုတ်အဲ့တော့ဝမ်းသာနေတဲ့ပြည်သက်တွေအများကြီးတွေ့နေတယ်နော်ဟုတ်ညွန်နေဆိုတော့အထူးသဖြင့်တော့အမျိုးသားဥပ္ပိုလ်တော့တော်တော်များများညော်နေစက္ကမန့်တွေတွေ့ရတယ်ဟုတ်အဲ့ဒီပေါ်ကိုယ်ပြည်သက်တွေလွမ်းနေပြည်သက်တွေခြေစောပြဖို့ညော်လိမ့်မယ်ဆိုတဲ့ပြည်သက်တွေကိုခါလေးပြောစင်လဲအဲကျွန်တော်အနေနဲ့လည်းအဲပွဲကြီးများကစားခြင်းမျိုးပေါ့နော်ကစားခြင်းမျိုးကျွန်တော်အနေနဲ့ပြည်သက်ကိုကျွန်တော်ဘယ်လောက်လုပ်ပြနိုင်လဲဆိုတော့ကျွန်တော်အနေနဲ့အများကြီးဟိုချပြခြင်းနေပြီပေါ့ကျွန်တော်အနေနဲ့မဆောင်ဆိုင်နိုင်တော့ဘူးပေါ့နော်ကျွန်တော်အနေနဲ့လည်းအခုချိန်မှလည်း ready ဖြစ်နေပါပြီဟုတ်ကွာလေးသွားလိုက်မမောင်ရင်တို့ဟုတ်ဟုတ်ပေါ့နော်ဟုတ်အဲ့တော့တကယ်ကြီးမမောင်ရင်တို့ဟိုဟာပြေးရလားရတယ်နော်ဟုတ်အဲ့တော့ဘာပြောခု
တငယ်ချင်းတွေဆိုလို့ရှိရင်လည်းနိုင်ငံသားမှာသူစော်ရင်စော်ရင်လည်းအခုဆိုပရိသတ်တွေလည်းခုံယူလာတယ်တွေ့ရတော့ဒါမြန်မာနိုင်ငံမှာလူတွေကခြေစွမ်းပြလိုက်တယ်ဒီပေါ်ကိုကိုရိုင်ရောတငယ်ချင်းတွေပေါ်အရင်ဆုံးအမြင်ရောကိုကိုရိုင်ရောလို့အားကြမ်းမိလားလုတ်ပြတ်ချင်ပြီလားဘယ်လိုပြောလို့ရလဲဟုတ်အခုလူစုမောင်အောင်လည်းတော့ကျွန်တော်တငယ်ချင်းတခြားလူတွေအခုတတ်မှတ်နေဆိုတော့ထွက်ကစားတော့ပေါ့နော်အဲ့ဒီပုံမှာကျွန်တော်နေနေသူတို့ရဲ့ကိုသားကျွန်တော်ပြောတော်တော်ပျော်ရွှင်မိတယ်ဘာဖြစ်မျိုးရောကျွန်တော်လည်းထွက်ကစားခြင်းနေပေါ့နော်ထွက်ကစားခြင်းနေကျွန်တော်ရဲ့အိမ်မက်ပေါ့အဲတစ်နှစ်လောက်ပဲဖြစ်ဖြစ်နှစ်နှစ်လောက်ပဲဖြစ်ဖြစ်ကိုရရင်ရသလောက်လေးပေါ့ထွက်ကစားခြင်းနေအဲဒါကျွန်တော်ရဲ့အိမ်မက်ပါပဲတငယ်ချင်းတွေကတော့အခုချိန်ဒီကျွန်တော်ဟိုဟာပတ်မိုးပေးနေတုန်းပဲမောင်လေးမြင်ဆိုလဲသူရဲ့အိမ်နေပေးတယ်ဖက်နဲ့တည်းကျွန်တော်လက်ဆောင်ပေးရပေါ့နော်သူကဆိုအကျော်ကြီးပြန်ကန်းဘာမှမဖြစ်ဘူးမင်းငါတို့ရှိတယ်ဘာညာပေါ့နော်အဲတမိုင်းနေဆိုလဲအဲ့လိုပါပဲငင်းချောင်းလို့ဆိုလဲအတငယ်ချင်းဒီတင်းမှာပဲကန်းတခြားတင်းမသွားနဲ့ပေါ့နော်ဟုတ်တငယ်ချင်းတွေကတော့တော်တော်လေးကျွန်တော်ပေါ့ကောင်းပါတယ်အဲ့တော့ဟိုကမြန်မာလူမျိုးတရား vibe ပြောလေအငယ်တကာမှာလဲသူတို့တွေအကုန်လုံးပေါ့နော်အောက်တို့ကအစလူမျိုးခြေစွမ်းပြနိုင်တဲ့ခုံယူကြလေးလေးဖြစ်တယ်ပြောပြရအောင်ဘယ်လိုလဲဘလုံးကတော်တော်များရဲ့ဒါပြောရမလဲပြည်ပမအောင်မြင်လို့မဟုတ်ဘူးပြပတိပါအောင်မြင်နေဆိုတာအိမ်မက်ထဲမှာပါနေတယ်ဘယ်လိုပြောပြရလဲအဲကျွန်တော်အနေနဲ့အောင်သူဆိုလဲအခုဟာဆိုထိုင်းလိတုံးလုံးပေါ့နော်ရှိသမျှဖလားအကုန်လုံးသိကြုံရှိယူပါဆိုတော့ထိုင်းလိဆိုတာဒါကျွန်တော်အောင်တဲလူမှာကန်တော့ဆိုရင်တော်တော်မလွယ်တဲ့လိပါတော်မလွယ်တဲ့လိမှာအောင်ပြီးဘူရန်ရောက်သွားတယ်ဘူရန်လို့အသိဘူရန်လည်းကျွန်တော်ရောက်ဘူးတယ်ဘူရန်အသိကအရန်ကိုမြင့်လွန်တယ်တို့နိုင်ငံမှာပေါ့နော်အရင်မြင့်တော့အဲသူကျွန်တော်ကအောင်သူအဲရောက်သွားတော့တော်တော်အံ့ဩနေတာအံ့ဩနေပြီးတော့သူရဲ့ရှေ့ဆန်းနေတယ်ထိုက်တံပါတယ်ဒီအတင်းနဲ့လေဟုတ်သူနေသူနေရာမှာဝန်ခံသားမယ်သူတော်တော်လေးခုံယူမိပါတယ်ကျွန်တော်လီဗလာတစ်လုံးတော့မလွယ်ပါဘူးယူဖို့နာလေဟုတ်အဲသူကခုကဒီနေ့က3လုံးဖြစ်3လုံးယူသွားဆိုတော့အတူတူတော်တော်ပျော်ရွှင်မိပါတယ်အဲပြီးတော့မောင်မောင်လေးကကြတော့လေအခုဒီလီတူပေါ့နော်လီတူကိုသူရောက်တော့အတင်းအဆင့်3လား4လားမသိဘူးဟုတ်သူရောက်ပြီးကမှလိအခုချန်ပီယံလည်းဖြစ်သွားတယ်သူလိဘွန်လည်းတက်သွားတယ်ဆိုတော့ဟုတ်မောင်မောင်လင်းနေရာမှာဆိုတော့တော်တော်လေးကိုပြောပါမှာဟုတ်အဲ့တော့အမတရားလက်ဆောင်လေးလည်းပေးရဲဆိုတော့ဘာလေးပြောစင်လဲသူဒီကနေလဲအဲကျွန်တော်အမတရားလက်ဆောင်ပေးတဲ့မောင်လင်းရောအကျုံးတကယ်ချင်းရောအောင်သူဆိုတော့လမ်းပြောရပါတော့အဲအဲ့လိုမျိုးလေးကျွန်တော်တို့ဒီနေရာရှိပြီးတော့ကျွန်တော်တကယ်ချင်းနေအားလုံးဒီနေရာနေပြီးတော့ကျေးဇူးတင်တယ်အဲကျွန်တော်လည်းကျွန်တော်တစ်ချိန်မှာအစီအမီဝါးရချင်းညာနဲ့ကျွန်တော်တို့ကျေးဇူးဆက်ဖို့မမေ့ပါဘူးတော့အဲ့တော့အိမ်မက်အဲတငယ်ချင်းရဲ့အိမ်မက်ပေါ့နော်ဖြစ်လာရဲ့ပေါ့တို့တို့ဘယ်လိုမျိုးဖတ်တာလဲပြောမချင်ဘူးမနာတကားပြောမထင်နဲ့တော့ဘာလို့ပြောလဲပြန်ကံမဲ့ဘာညာပြောတော့အဲပြန်ကံမဲ့ဘာညာပြောတော့တငယ်ချင်းညာတော့ကစားပဲပေါ့နော်ကျွန်တော်တို့ကဘောလုံးမဲ့လုပ်တတ်တယ်ဆိုတော့ဘောလုံးမဲ့ကန်တယ်ဆိုတော့သူတို့သိတာဘူးတကယ်တော့တို့အနေနဲ့တော့အဲ့နေရောဆိုရင်တော့နည်းနည်းရောရှောင်ကစားပေါ့အရင်ထပ်ပူပြီးပါနိုင်မယ်ပေါ့နော်အဲကျွန်တော်ကအရင်တော့ကြမ်းတာဟုတ်ကစားတာအခုကဆိုမင်းလည်းအသက်ရွယ်လေးရလာပြီအဲဟိုကပါနတ်မှုရှိရမယ်ပေါ့နော်ဘဝင်းတဲ့နယ်လုံးဝင်တဲ့နယ်လုံးဝင်နေပေါ့ကျွန်တော်တော့အခုတည်းကစိုးနေတော့မရဘူးဘလုံးမြင်တာလည်းမရဘူးကျွန်တော်ရမ်းလူချင်းအဲအဲ့လိုမျိုးပေါ့နော်အခုတည်းစိတ်ကတိတ်မပြင်းနိုင်သေးဘူးပေါ့ကျောင်းနံပါတ်ကအရင်နံပါတ်ပဲလားမဟုတ်ဘူးပြောင်းလိုက်တာကျွန်တော်အဲကျွန်တော်နံပါတ်လေးယူလာတယ်ခုဟုတ်အထိပ္ပယ်လေးရှိအထိပ္ပယ်ကကျွန်တော်ကအဖေကငယ်တုန်းကဆိုရင်သူအာဆင်နယ်ရမ်းကြိုက်တာအာဆင်နယ်ရမ်းကြိုက်တော့အဲ့ဒီတင်မှာသူနံပါတ်လေးဝတ်တဲ့ Fabregas ရှိ Fabregas ကိုအရင်ကြိုက်တာအဖေကအဲငါသားမင်းဒီကောင်ကသားတာကိုကြည့်ဒီကောင်ပူပူလေးအရင်ကောင်းလားကျွန်တော်လည်းအဲသူတအားကြိုက်တာ Fabregas ကို Fabregas ကိုကြိုက်ရင်လည်းကျွန်တော်လည်းအရင်နှစ်ဟိုးနှစ်တော့ဒီတင်မှာကိုတေးဘေးရှိရလေကိုတေးဘေးရှိကနံပါတ်လေးရယူလို့မရအဲ့ဒါနဲ့ဒီနေ့ကျတော့ကျွန်တော်တို့နံပါတ်လေးရနိုင်မလားဆိုတာဟာနဲ့အစရာရတယ်ဆိုတော့ဟာနဲ့အရင်ပြောသွားပြီးနံပါတ်လေးကြီးလိုက်တာဟုတ်ပရိသတ်တွေကတော့နံပါတ်6နဲ့တော့မှတ်မိတာဟုတ်တယ်ကျွန်တော်ကနံပါတ်6တော့ကြိုက်လို့ကြိုက်ပါတယ်အဲတုန်းကကျတော့ဆရာတွေပေးရနံပါတ်ပေါ့နော်ဒါကျတော့ကျွန်တော်ကိုယ်တိုင်ရွေးချယ်ပြီးတော့ကျွန်တော်အရင်သဘောကျတဲ့ပုံသမားရဲ့နံပါတ်ကိုရရဆိုတော့ကျွန်တော်အနေနဲ့တော်တော်ပျော်ရွှင်မိပါတယ်အဲတော့ပရိသတ်တွေဟာများအမတရားတွေဟုတ်ပျော်စင်တာရှိမယ်ခရီးစကားလေးပဲဖြစ်တစ်ခုပေါ့နော်ဟုတ်အဲပရိသတ်တွေပြောချင်တာကျွန်တော်အနေနဲ့အဲဘာမှဟိုဘောလုံးပြန်ကန်တဲ့အချိန်မှာကျွန်တော်အနေနဲ့မဆောင်နိုင်တော့ဘူးเนาะပရိသတ်တွေကိုကျွန်တော်အကောင်းဆုံးရှင်းစမ်းပြန်ပြမယ်ပြီးတော့ကျွန်တော်မြန်မာလေးစဉ်အတွက်အကောင်းဆုံးပြန်ကစားမယ်ဆိုပြီးတော့ကျွန်တော်ခရီးပေးချင်ပါတယ်